ထိုင်းနိုင်ငံသားဝင်ကြီးဒွန်ပရမုတ်ဝနိုင်နေဒီတောင်ဆန်းစုကြည်တို့ဇူလိုင်လ9ရက်နေ့မှာတွေ့ဆုံခဲ့ကြတယ်လို့ထိုင်းနိုင်ငံသားဝင်ကြီးကပြောဆိုခဲ့ပါတယ်ဒီတွေ့ဆုံမှုဟာမြန်မာအရေးဖြည့်ရှင်းရမှာအထောက်အကူဖြစ်စေနိုင်ပါသလားကမ္ဘာမြန်မာမီဒီယာမြင်ကွင်းသုံးသက်ချက်မှာဆောင်းမရှင်ပြည်သွေးနိုင်တဲ့အတူအလိမ္မာကတင်ဆက်ထားပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ပတ်ကမ္ဘာမြန်မာမီဒီယာမြင်ကွင်းကန်တာကနေဒေါ်အောင်ဆန်းစုကြည်ကိုတွေးဆောင်ခဲ့တဲ့ထိုင်းနိုင်ငံသားကြီးဝန်ကြီးရဲ့လှုပ်ရဟာမြန်မာအရေးဖြည့်ရှင်းရမှာအထောက်အကူဖြစ်စေသလားဒါမှမဟုတ်ပိုးရှုပ်ထွေးသွားစေသလားဆိုတဲ့အကြောင်းကိုတင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ကတော့ပြည်သွေးနိုင်ပါအာဆီယံနိုင်ငံသားကြီးဝန်ကြီးများအစည်းအဝေးကိုဇူလိုင်17ရက်ကနေ14ရက်နေ့အထိအလှည့်ကျအာဆီယံဥက္ကဋ္ဌဖြစ်တဲ့အင်ဒိုနီးရှားနိုင်ငံမှာပြုလုပ်ခဲ့ပါတယ်အဲ့ဒီအစည်းအဝေးမှာမြန်မာအရေးဟာဦးစားပေးကိစ္စရပ်တစ်ခုဖြစ်ခဲ့ပါတယ်အထူးသဖြင့်ထိုင်းနိုင်ငံသားရေးဝန်ကြီးဒွန်ပရာမုတ်ဝီနိုင်းနဲ့စစ်ကောင်စီအကျဉ်းထောင်တဲရောက်နေတဲ့ဒေါ်အောင်ဆန်းစုကြည်တို့တွေ့ဆုံခဲ့တဲ့ဆိုတဲ့သတင်းဟာအာဆီယံနိုင်ငံသားရေးဝန်ကြီးများအစည်းအဝေးကိုလွှမ်းမိုးသွားခဲ့တယ်လို့သတင်းမီဒီယာတွေမှာလည်းဦးစားပေးသတင်းဖြစ်ခဲ့တာတွေ့ရပါတယ်ဇူလိုင်9ရက်နေ့မှာဒေါ်အောင်ဆန်းစုကြည်နဲ့သူနဲ့တွေ့ဆုံခဲ့ကြောင်းဒေါ်အောင်ဆန်းစုကြည်ဟာကြမ်းကြမ်းမှမှရှိနေတဲ့အကြောင်းနဲ့လက်ရှိမြန်မာနိုင်ငံကြီးအကြက်တဲကိုဖြည့်ရှင်းဖို့တွဲဆောင်ဆွေးနွေးရေးကိုအားပေးတယ်လို့ဒေါ်အောင်ဆန်းစုကြည်ကပြောတဲ့အကြောင်းထိုင်းနိုင်ငံသားရေးဝန်ကြီးကသတင်းမီဒီယာတွေကိုပြောကြားခဲ့ပါတယ်။ဒီသတင်းဟာမြန်မာအရေးဦးဆောင်ဖြည့်ရှင်းဖို့ကြိုးစားနေတဲ့အာဆီယံဥက္ကဋ္ဌအင်ဒိုနီးရှားကိုအံ့ဩအငိုက်မိသွားစေခဲ့တယ်လို့မြန်မာဒေါ်လာရေးအင်အားစုတွေကြားမှာလည်းလှုပ်လှုပ်ခတ်ခတ်ဖြစ်သွားခဲ့ရပါတယ်။ထိုင်းနိုင်ငံသားဝင်ကြီးပြောကြားချက်တွေနဲ့ပတ်သက်ပြီးအမျိုးသားညီညွတ်ရေးအစိုးရ NUG ကထိုင်းနိုင်ငံသားဝင်ကြီးရဲ့လှုပ်ဆောင်ချက်တွေနဲ့ပြောဆိုချက်ဟာမြန်မာအရေးအာဆီယံပုံသဘောတူညီချက်၅ရက်နဲ့မြန်မာနိုင်ငံဆိုင်ရာအာဆီယံအထူးကိုယ်စားလှယ်ရဲ့အခမ်းကဏ္ဍကိုကျော်လွန်ဆွတ်ဖက်ရာရောက်ပါတယ်ဒေါ်အောင်ဆန်းစုကြည်ရဲ့အမြင်သဘောထားတွေလို့ဆိုပြီးထိုင်းနိုင်ငံသားဝင်ကြီးရဲ့တဖက်သက်ကိုစားပြုပြောဆိုမှုတွေဟာယုံကြည်လက်ခံနိုင်ပွဲရာမရှိတဲ့တရားဝင်မှုမရှိတဲ့ပြောဆိုချက်တွေသာဖြစ်တယ်လို့ကြေညာချက်တစောင်းထုတ်ပြန်ခဲ့ပါတယ်။ဝင်ကြီးချုပ်အဘိစစ်လက်ထက်မှာထိုင်းနိုင်ငံသားဝင်ကြီးအဖြစ်တာဝန်ယူခဲ့ဘူးတဲ့ကစစ်ဖီရန်ကဒွန်ပရာမုတ်ဝီနိုင်းရဲ့လှုပ်ရဟာအာဆီယံကနေတီးကြကင်းလွတ်ပြီးထိုင်းဆိုရဟာတကူတော်သဘောမျိုးပြုမှုခဲ့တယ်မြန်မာအကြက်တဲကိုဂျာဝင်ဖြည့်ရှင်းပေးနိုင်ရေးအတွက်အာဆီယံအဖွဲ့အနေနဲ့အတူတူကြိုးပမ်းထားတာတွေချမှတ်ထားတဲ့ဘုံသဘောထားတွေကိုထိုင်းအစိုးရကမျက်ကွယ်ပြုထားတယ်။ဒီအပြုမူဟာနံပါတ်၁အင်မတန်မယဉ်ကျေးတဲ့အပြုမူဖြစ်ပါတယ်။အာဆီယံလုပ်ဖို့ကင်ဘက်တွေအပေါ်လုံးဝလေးစားသမှုမရှိတာကိုပြသနေပါတယ်။အထူးသဖြင့်တော့လက်ရှိအလှည့်ကျဥက္ကဋ္ဌဖြစ်တဲ့အင်ဒိုနီးရှားအပေါ်မှာအကြီးအကျယ်ရိုင်းပြစော်ကားတာမျိုးဖြစ်ပါတယ်။နံပါတ်၂အင်မတန်ညံ့ဖျင်းတဲ့တန်တမာရေးနီးနာဟန်ပန်းလို့ပြောရမှာဖြစ်ပါတယ်။လက်ရှိထိုင်းအိမ်ဆောင်အစိုးရဟာရက်ပိုင်းလောက်ပဲတက်တန်းကြံပါတော့တယ်။မကြခင်အာဏာလက်လွတ်ရပါတော့မယ်။နောက်လာမယ့်အစိုးရလိုက်ပြီးကျင့်သုံးဖို့ခက်မဲ့ကိစ္စကိုအစပြိုးပေးခဲ့တာမျိုးမလုပ်သင့်ပါဘူးလို့ BBC မြန်မာပိုင်းရဲ့သတင်းမြင့်ကွင်းအစီအစဉ်ကိုပြောကြားခဲ့ပါတယ်။ဒါကြောင့်လဲအာဆီယံလက်ကျဥက္ကဋ္ဌတာဝန်ယူထားတဲ့အင်ဒိုနီးရှားနိုင်ငံသားရေးဝန်ကြီးကမြန်မာအရေးနဲ့ပတ်သက်လို့အာဆီယံအဖွဲ့ဝင်နိုင်ငံတွေညီညီညွတ်ညွတ်နဲ့လက်တွဲအဖြေချာဆောင်ရွက်ကြဖို့လိုအပ်ပါတယ်လို့ထိုင်းနိုင်ငံသားရေးဝန်ကြီးရဲ့လှုပ်ရက်ကူညီညွန့်ပြီးဇူလိုင်23ရက်နေ့ကပြောကြားခဲ့တာပါ။ဒါအပြင်မြန်မာနိုင်ငံဆိုင်ရာအမေရိကန်သံအမတ်ကြီးဟောင်းစကော့မာစီယယ်ကလည်းထိုင်းနိုင်ငံသားရေးဝန်ကြီးဒွန်ပရာမုတ်ဝီနိုင်းမြန်မာနိုင်ငံကိုသွားရောက်ခဲ့တဲ့ခီးစဉ်ဟာအာဆီယံရဲ့မြန်မာအရေးရည်တည်ချက်ကိုရှုပ်ထွေးအောင်လုပ်တာဖြစ်ပြီးမြန်မာဒီမိုကရေစီရေးကိုကူညီရမရောက်တဲ့အကြောင်း VOA ကိုဆက်သွယ်မေးမြန်းရမှာထောက်ပြပြောဆိုခဲ့ပါတယ်။အခုလိုရှုပ်ထွေးပြီးသိသာထင်ရှားတဲ့တိုးတက်မှုမရှိဖြစ်နေတဲ့မြန်မာအရေးအာဆီယံရဲ့လက်ရှိဆောင်ရွက်နေမှုတွေအပေါ်သဘောထားနဲ့အာဆီယံအနေနဲ့မြန်မာအရေးမှာဘာတွေဆောင်ရွက်စီချင်ပါသလဲလို့မေးတဲ့အခါမှာအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့နိုင်ငံသားရေးဒုဝန်ကြီးဦးမိုးစောဦးကအခုလိုပြောပါတယ်။မြန်မာအရေးနဲ့ပတ်သက်ပြီးအာဆီယံဆောင်ရွက်နေတဲ့ကိစ္စတော့ဒါအားလုံးတည်တဲ့အတိုင်းပဲသူတို့အချက်အချက်ပါတဲ့ပုံသဘောတူညီချက်ရှိတယ်။ဒီပုံသဘောတူညီချက်ကိုအာဆီယံရဲ့အလှည့်ကျဥက္ကဋ္ဌများကနေပြီးတော့အကောင့်တယ်ပေါ်ဖို့စ조사ခဲ့ကြတယ်ပေါ့လေ။အဲ့တော့ဒါနဲ့ပတ်သက်လို့ကျွန်တော်တို့ဆောခဲ့တဲ့ကပေါ့လေ။ဒီအချက်အချက်ပါတဲ့ပုံသဘောတူညီချက်ကမလုံလောက်ဘူးဆိုတဲ့
သဘောတော်ကိုပြောခဲ့တာရှိတယ်အဲ့တော့အခုလက်ရှိမှာလည်းဒီအချက်ငါချက်ပါတဲ့ဘုံသဘောတူချက်ကိုအောက်တဲ့ဖော်နေတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လည်းအမလို့အများဖြစ်တာတွေအများကြီးရှိခဲ့တယ်ပေါ့လေအင်ဒိုနီးရှားနိုင်ငံအနေနဲ့အာဆီယံရဲ့အလက်ကျောက်ကတာဖြစ်လာတဲ့အခါမှာသူတို့ရဲ့ဆောင်ရွက်ချက်တွေနဲ့ပတ်သက်ပြီးကျွန်တော်တို့အများကြီးပဲပူးပေါင်းဆောင်ရွက်ခဲ့တာတွေရှိတယ်ဒါသူတို့နဲ့လည်းဆွေးနွေးညှိနှိုင်းတိုင်ပင်ခဲ့တာတွေရှိတယ်ပေါ့လေအဲ့တော့အခုနောက်ဆုံးပြီးခဲ့တဲ့ဒီအာဆီယံရဲ့ဒီ56ကျင်းကျော်နိုင်ငံသားဝင်ကြီးများအစည်းအဝေးမှာဆိုလို့ရှိရင်လည်းကျွန်တော်တို့အနေနဲ့ဒီအာဆီယံရဲ့ဒီအချက်၅ချက်ပါတဲ့ပုံသဘောတူညီချက်အကောင့်တွေပေါ်မှုနဲ့ပတ်သက်ပြီးတော့အနောက်ပြည်တော်ဒီအာဆီယံအနေနဲ့မြန်မာအရေးနဲ့ပတ်သက်ပြီးတော့ဝင်ရောက်ကိုင်ပြဲဆောင်ရွက်မှုတွေနဲ့ပတ်သက်ပြီးတော့သဘောထားတွေလည်းပေးပို့ခဲ့တယ်တောင်းဝန်တွေလည်းပေးပို့ခဲ့တယ်ပေါ့နော်အဲ့ဒီမှာကျွန်တော်တို့အရေးကြီးတဲ့အချက်၅ခုကိုပြောခဲ့တာရှိပါတယ်ဦးမှုစောဦးပြောကြားခဲ့တဲ့အချက်၅ချက်ကတော့နံပါတ်1အာဆီယံအနေနဲ့မြန်မာအရေးဆောင်ရွက်တဲ့အခါမြန်မာပြည်သူလူထုရဲ့သဘောထားနဲ့မဆန့်ကျင်ဘူးနံပါတ်2မြန်မာအရေးဒီဇိုင်းမမဆောင်ရွက်နိုင်ဖို့အာဆီယံအထူးကိုယ်စားလှယ်ရုံးရဲ့အခန်းကဏ္ဍကိုပိုပြီးမြင့်တင်ဖို့နဲ့ဘုံသဘောတူညီချက်၅ချက်ကိုပြန်လည်သုံးသပ်ထားတဲ့ပြင်ဆင်ချက်တွေကိုအကောင့်ထည့်ဖော်ဖို့နံပါတ်၃မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလုံခြုံရေးကောင်စီဆုံးဖြတ်ချက်အမှတ်2669အရာကုလသမဂ္ဂအာဆီယံနဲ့နိုင်ငံတကာအဖွဲ့အစည်းတွေပါဝင်ဆောင်ရွက်နိုင်အောင်အာဆီယံအနေနဲ့လှုပ်ဆောင်ဖို့နံပါတ်၄စစ်ကောင်စီရဲ့ကြမ်းဖက်မှုတွေရပ်တန့်ရေးအတွက်အာဆီယံနဲ့ကမ္ဘာဩဇာရှိတဲ့နိုင်ငံတွေပူပေါင်းပြီးထိထိရောက်ရောက်ဖိအားပေးဆောင်ရွက်ဖို့နံပါတ်၅လူသားချင်းစာနာမှုဆိုင်ရာအကူအညီတွေပေးနိုင်ရေးအာဆီယံကုလသမဂ္ဂအဖွဲ့အစည်းတွေနဲ့ NUG ပူးပေါင်းဆောင်ရွက်ဖို့တို့ပဲဖြစ်ပါတယ်မြန်မာရေးဖြည့်ရှင်ရာမှာအခုတည်းထိရောက်စီဖို့ဆိုရင်အာဆီယံအနေနဲ့ဘာတွေလုပ်သင့်ပါသလဲအင်ဒိုနီးရှားနိုင်ငံသားကြီးဝန်ကြီးဟောင်းမာတင်နာတာလီကာဝါကတော့အမျိုးသားညီညွတ်ရေးအစိုးရ NUG ကိုအာဆီယံအစည်းအဝေးတွေမှာဖိတ်ကြားသင့်တယ်စစ်ကောင်စီကိုအာဆီယံအစည်းအဝေးမဖိတ်တာကထိရောက်မှုမရှိပါဘူး။ NUG ကိုအာဆီယံအစည်းအဝေးဖိတ်တာကတည်တာတဲ့ထိရောက်မှုတွေရှိလာပါလိမ့်မယ်လို့တွေးဆုံမေးမြန်းခန်းတစ်ခုမှာအကြံပေးပြောကြားခဲ့ပါတယ်ခင်ဗျာ။